suka di Malaysia. Ma Myanmar တော့ Malaysia မှာလုပ်တဲ့ချင်းလိုက်တော့ပထမရောက်ခဲ့တဲ့လူဖြစ်တယ်Don't have leave